ည်သူကဦးဆောင်ပြည်သူကရွေးချယ်ထားတဲ့အစိုးရတက်လက်ပေါ်ပေါက်လာပြီးကျွန်တော်တို့ပြည်သူကနေထောက်ခံထားတဲ့အစိုးရတက်ပေါ်ပေါက်လာတဲ့အချိန်မှာကျွန်တော်တို့ရဲ့ကျွန်တော်လူငယ်တွေအနေနဲ့ကျွန်တော်လောက်ကန်ခွန်လန်းတွေကျွန်တော်အများကြီးတိုးတက်လာမယ်လို့မျှော်လင့်နေတယ်။ပညာရေးတွေလည်းအများကြီးမျှော်တိုးတက်လာမယ်လို့မျှော်လင့်ပါတယ်။အော်ကျွန်တော်လောက်ကန်ခွန်လန်းတွေဘာလို့အများကြီးတိုးတက်လာမလဲလို့ရှိခံမှန်းရလို့ရှိရင်တော့ကျွန်တော်တို့နိုင်ငံတကာလည်းပိတ်ပင်အစည်းအဝေးပိတ်ပင်ထားတဲ့အသားစီးတွေဖြေလျှော့တယ်ဖြေလျှော့တဲ့အခါမှာနိုင်ငံတကာမှာရှိတဲ့ယင်းညှို့နှံမှုတွေမြန်မာနိုင်ငံထဲဝင်လာတဲ့အခါမှာကျွန်တော်တို့လူငယ်တွေအတွက်လောက်ကန်ခွန်လန်းတွေအများကြီးတိုးလာလာမယ်လို့မျှော်လင့်တယ်နောက်တစ်ခုကကျွန်တော်ပြည်တွင်းမှာရှိတဲ့အစည်းအဝေးလုပ်ငန်းရှင်တွေကတဖြည်းဖြည်းနဲ့တော့ကြီးထွားတဲ့အခါမှာကျွန်တော်တို့အတွက်လူငယ်တွေအတွက်လောက်ကန်ခွန်လန်းတွေအများကြီးမျှော်လင့်တယ်ကျွန်တော်တို့လူငယ်တွေအနေနဲ့လည်းဒီလောက်ကန်ခွန်လန်းအတွက်ထပ်ပြီးကြိုးစားမယ်ဆိုပြီးတော့ကျွန်တော်ပြောချင်တယ်နောက်တစ်ခုကကျတော့ပညာရေးမှာဆိုလို့ရှိရင်လည်းလက်ရှိဒီမိုကရေစီအစိုးရပညာရေးကိုဦးစားပေးပြီးလှုပ်ဆောင်မယ်လို့ယုံကြည်ရတဲ့ကျွန်တော်ပညာရေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်လူငယ်တွေအားလုံးအားမျှော်လင့်ထားရရှိပါခင်ဗျာ။အဲပြောင်းလဲလာတဲ့အစိုးရတက်လက်ထက်မှာမျှော်လင့်တာကတော့ကျွန်တော်တို့ပညာရေးကိုပို့ပြီးတော့မျှော်လင့်ပါတယ်ကျွန်တော်တို့က Human Resource Day ကကျွန်တော်တို့မှာလူငယ်တွေအရင်အများကြီးရှိတယ်အာဆီယံကမ္ဘာအဆင့်မီတဲ့ပညာရေးကိုမရနိုင်တောင်မှဒီအချိန်မှာကျွန်တော်အာဆီယံအဆင့်မီတဲ့ကျွန်တော်ပညာရေးကိုရနိုင်မယ်လို့မျှော်လင့်ပါတယ်တက္ကသိုလ်အဆင့်မှာလည်းကျွန်တော်တို့ကအဆင့်မြင့်တဲ့ကမ္ဘာအဆင့်မီရဲ့ပညာရေးစနစ်တစ်ခုကိုရနိုင်မှုမျှော်လင့်ပါတယ်။ဒီအစိုးရတရအနေနဲ့အဓိကခွင့်မျိုးတိုးတက်ဖို့အတွက်အခြေခံကျတဲ့ပညာရေးနဲ့အလုပ်ကိုင်အခွင့်အလမ်းအတွက်စီမံကိန်းလေးတွေချပြီးတော့အလုပ်သူ့ရဲ့စွမ်းဆောင်ရည်နဲ့ထိုက်တန်တဲ့အလုပ်ပတ်ဝန်းကျင်တွေဖန်ပြီးရှာဖွေပေးခြင်းအပြင်သူတို့မှာမျှော်လင့်ချက်တွေအိမ်မက်တွေဖန်ပြီးနိုင်တဲ့ဆက်လက်ပြီးတော့ရရှိသွားမယ်ဟာတစ်ခုတော့ကျွန်တော်တို့ဒီအစိုးရတစ်ခုလှုပ်ဆောင်ဖို့မျှော်လင့်ပါတယ်။ပြီးတော့အလုပ်ကိုင်ခွင့်လန်းနေမှာဆိုလို့ရှိရင် international company တွေဝင်လာပြီပေါ့ဝင်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့တွေအတွက်လစာတွေကိုဥပဒေဖောင်အတွင်းကနေဥပဒေနဲ့ကျွန်တော်တို့လစာတွေကိုဘလောက်အလုပ်သမားခွင့်ရေးတွေကိုပေါ့နော်ပုံမူတိုးတက်အောင်ပေးမယ်လို့ပြီးရဲ့ကျွန်တော်တို့ကတော့အကောင်းဆုံးတွေကိုပဲကျွန်တော်တို့မျှော်လင့်ထားတာရှိပါတယ်ပညာရေးနဲ့ပတ်သက်ပြီးဒီလက်ရှိအစိုးရတက်လက်ထက်မှာပေါ့ပညာသင်နဲ့ပတ်သက်ပြီးကျွန်တော်တို့လူငယ်တွေမျှော်လင့်တဲ့အရာကတော့အရင်ပညာရေးစနစ်နဲ့မတူညီတဲ့ကျွန်တော်တို့ဖောက်ထွက်စဉ်းစားရဲပေါ့ကျွန်တော်တို့တသက်မှကြီးတဲ့ပညာရေးစနစ်မဟုတ်ပဲပြောင်းလဲနေသောပညာရေးစနစ်တစ်ခုရဖို့ကျွန်တော်ညွှန်လင်းပါ